လုံးမင်္ဂလာပါရှင် Baby's Time အစီအစဉ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ရဲ့ Baby's Time အစီအစဉ်လေးမှာဆိုရင်ကလေးတွေအတွက်လွယ်ကူရွှင်ပြီးတော့အဟာရလည်းပြည့်ဝတဲ့ Sausage Roll လေးကိုလုပ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့အတွက် Sausage Roll လေးကိုတော့ဒီမမကနေပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ရှင်အရင်ဆုံးပေါမုတ်ကိုဗေးသားလေးတွေတည်ထုတ်ပါမယ်ဗေးသားလေးတွေတည်ထုတ်ပြီးလို့ရှိရင် Rolling ပင်တတ်တတ်နေလဲပေါမုတ်လေးကိုပြအောင်လုပ်လိုက်မယ်ဒီဆုံးပေါမုတ်ကိုရိုလင်းပင်နဲ့ပြပါမယ်ဒီမှာတော့ facility ရအဆင်ပြေရလေးနဲ့ပဲဆိုတော့မမေတို့လည်းအဆင်ပြေရလေးနဲ့ပြလို့ရပါတယ်ပြပြရလေးဖြစ်သွားတယ်ဒီလိမ့်ပါမယ်ဒါမျိုးလေးဆိုရပါပြီအမုတ်ကို cheese ထည့်ပြီးတော့လည်းလုပ်မယ် cheese မပါဘဲနဲ့လည်းလုပ်မယ်နောက်ခုစီလုပ်ပြမယ်နော်ကလေးက၈လလောက်ဆိုရင် cheese ကစကြွေးလို့ရပြီဆိုတော့ cheese ကကိုကလေးကြရင်ထည့်လို့ရတယ်ကလေးမကြရင်ထည့်ရမလို့ပေါ့နော်အမုတ်ပေါ်မှာ cheese ပြားလေးကိုအရင်တင်လိုက်မယ်ဒီတော့ sausage ကတော့ကလေးတစ်နည်းခွဲဆိုရင်စပြီးတော့ကြွေးလို့ရပြီဆိုတော့ကလေးစားတဲ့ sausage လေးရှိပါတယ်အဲ့ဒါလေးတွေတော့ရှာပြီးတော့ကြွေးပေးပါsausage ကိုအမကတော့ခလေးစားမှာဆိုတော့ကြိုပြီးတော့ပေါင်းထားပါတယ်ပြီးတော့ဓာတ်ရလေးတွေမှုန်းနာပေးပါချုံတလုံးခောက်မယ်ချုံကိုစားလေးနည်းနည်းငရုတ်ကောင်းလေးနည်းနည်းထည့်ပြီးတော့ခောက်ပါမယ်စားလေးကနည်းနည်းလေးရတာလေးပါတယ်ဆိုတော့မပိုင်ရပါပြီငရုတ်ကောင်းလည်းတူတူပါပဲမှုမွေးလေးဖြစ်သွားအောင်လို့ပါခလေးကအရသာအရမ်းမလို့ဒီရဲ့အရွယ်ဆိုတော့အဟာရကိုပဲအဓိကထားပြီးတော့ထည့်ပါမယ်။ဟုတ်ပါတယ်ကြည ကျောက်လေးနည်းနည်းထုတ်လိုက်ပါမယ်
ကိုယ့်ရဲ့အနာသားလေးနောက်ဘက်ကိုကျုပ်ခေါက်ထားတာလေးတော့လို့ရှင်အနာလေးတွေပြန်ပြီးတော့မထွက်တော့ဘူးပေါ့နော်ကက်ကက်လေးဖြစ်သွားမှာ ဒီလေးတွေကိုပါတိချာဒီမှာထိပ်လေးတွေကိုပါတိချာဒီမှာထိပ်လေးတွေကိုပါတိချာဒီမှာထိပ်လေးတွေကိုပါတိချာလုံးဝလေးကပ်ပါမယ် ကောင်းအောင်စီရင်ဖြစ်ပြီဆိုတော့စီပူပူလေးမှထည့်ပြီးတော့ကြော်ပါမယ်ဒီကောင်ကတော့ဒီဖရိုင်ကြော်ရတာဆိုတော့စီလေးကိုတော့နည်းနည်းလေးညံ့ညံ့လေးထည့်ပါမယ်စီတပုံးမဆီဆိုရင်ထည့်ပြီးတော့ကြော်ပြရပါပြီ ဒီဘာလို့လေးတန်းလာပြီဆိုရင်ဆယ်လို့ရပါပြီ။လေးစားမှဆိုတော့စီစစ်စကားပုံမှာတော့ခဏလေးစီးလေးစစ်ထားပြီးပါမယ်။
ကဲအခုဆိုရင်တော့ရတာရှိလာတဲ့ဆော့စ်ရိုးလေးတွေကိုရပါပြီဒီဆော့စ်ရိုးလေးတွေကအဟာရလည်းပြည့်ဝပြီးတော့လောက်ရတာလည်းအရင်အလွယ်ကူတာကြောင့်မို့လို့မိမိတွေအနေနဲ့မနက်စာလုပ်ပေးတာပဲဖြစ်ဖြစ်ကလေးတွေအကြောင်းကိုစနက်အနေနဲ့ထည့်ပေးတာပဲဖြစ်ဖြစ်လွယ်တကူလောက်စာလုပ်ရနိုင်ပါတယ်ရှင်